ပရိသတ်များအားလုံးပဲမင်္ဂလာပါ movie review season ကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လည်ကြိုဆိုပါရခင်ဗျာကျွန်တော်တို့ရဲ့ movie review season ကတော့ပရိသတ်တွေကိုကောင်းလို့ရရစကားတွေရဲ့ review လေးတွေစုစည်းပြီးတော့တင်ဆက်ပေးနေတဲ့ season ဖြစ်ပါတယ်ဒီကနေ့မှာကျွန်တော်ကဘလို့ကြည့်ချင်စရာကောင်းတဲ့ဇလံမျိုးစားတွေကို review အနေနဲ့တင်ဆက်ပေးသွားမလဲဆိုတော့ပရိသတ်များဆက်လက်ပြီးတော့ကြည့်ရှုပေးပါအောင်ခင်ဗျာပရိသတ်တွေအားလုံးအတွက်ဒီကနေ့ movie review season ကနေပြီးတော့ကျွန်တော်ဘလို့ဇလံမျိုးကိုရွေးထားလဲဆိုတော့ကျွန်တော်ဒီပေါ့နော်အဲ့လိုဟိုဟန်ကာဂိမ်းတို့မျိုးဇာကားတွေပေါ့နော်ကြိုက်တဲ့ပရိသတ်တွေအတွက်ကိုကျွန်တော်ဘယ်ကားလေးရွေးချယ်ပြီးကြည့်ရမလဲဆိုတော့ပုံစံမျိုးလေးတင်ဆက်ပေးကြရတယ်အဲ့တော့ဟန်ကာဂိမ်းလို့ဆိုတော့ကျွန်တော် adventure ဖြစ်မယ်ဗျာပြီးွားလို့ရှိရင်ကိုအသက်ရှင်မှုအတွက်ကိုဒီ game ဆန်ဆန်အရာတွေကိုစော့ကစားပြီးတော့မှဟိုရှင်တန်ရတဲ့ပုံစံမျိုးဖြစ်မှာပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်ကတော့တော်တော်လေးပောက်ထားတဲ့ squid game ကိုပဲပြောရမှာပဲ Netflix က series ဗျအဲ့တော့ Squid Game ကကြာတော့သူကကိုရီးယားကရိုက်တဲ့ခါကြာတော့ဗျာဟိုဘယ်လိုပြောရမလဲဟို marketing လည်းကောင်းတဲ့ခါကြာတော့သူကဒီဇလန်ဟိုးဆိုပြီးပေါက်သွားပါတော့ဇလန်ကလည်းတော်တော်ကောင်းတယ်အဲသဘောတရားအချင်းချင်းပြောရမယ်ဆိုလို့ရှိရင်တော့လူတွေကပတ်စံအတွက်ပေါ့နော်ပတ်စံနေအများကြီးလူနေတဲ့လူသေးရှင်ရဲ့အပြစ်မှာဗျာအဲ့လိုအရန်အကျွေးတွေဝိုင်းပြီးတော့ပတ်စံကိုအသေးရှင်ရဲ့လူနေတဲ့လူတွေကိုပဲစုပြီးတော့အဲ့လူတွေကိုစုပြီးတော့သူက game ပုံစံမျိုးအတက်နဲ့ရင်းပြီးဆော့ရတဲ့ game ကြီးဆော့ခိုင်းလိုက်တယ်ဆော့ခိုင်းပြီးတော့မှနောက်ဆုံးကျန်တဲ့လူတယောက်ကိုအဲ့လိုစုငွေတွေပုံပြီးတော့ပေးမယ်ဆိုတော့မတ်လုံးနေပါတော့သူကလှုပ်လိုက်တယ်ထုံးစံလိုက်ပေါ့ဗျာဒီဒူချင်းချင်းတက်ဖြတ်နေတဲ့ game show တွေကိုကြာတော့တကယ်တဲ့ကြဲတထေးလေးကိုပြန်ပြပြီးတော့ပတ်စံရှားတဲ့အပိုင်းပေါ့အဲအဲ့လိုမျိုး project ကိုသူကရိုက်ပြတာရတယ်ဒါပေမဲ့အဓိကကိုရီးယားဖြစ်တဲ့အတိုင်းကြောင့်မဲဒီလူတယောက်ချင်းစီရဲ့ emotional ပေါ်တယ်တယောက်ချင်းစီရဲ့တကယ်ချင်းတဲ့ချက်တည်းမှာပေါ်ထွက်လာတဲ့အဲ့လိုမျိုးလူမသားမဆန်မှုတွေကျွန်တော်တို့မြင်ရမယ်အဲပြီးတော့ငွေကြေးနဲ့ပတ်သက်ပြီးလူတွေကဘလောက်လမ်းကြောင်းလွဲမားတွေဖြစ်တတ်တယ်။အဲတကယ်ကောင်းတဲ့လူကကြတော့ဘလို့စိတ်ထားမျိုးရှိတဲ့နဲ့ဆိုတော့ emotion တွေပေါ်တယ်။အဲပြီးတော့ကျွန်တော်အဓိကကတော့ game နေတဲ့စားလို့ရှိရင်လူတွေတယောက်နဲ့တယောက်ကြားထဲက conflict ဖြစ်တဲ့ဟာတွေပေါ့ဗျာ။အဲလိုအကြောင်းအရာလေးတွေကိုသူကတော်တော်လေးကိုဟိုဘက်ဆုံးပေါ့နော်လို့လိုက်ပြီးတော့ဖြည့်ဆွေးပြီးတော့သူရိုက်နိုင်တယ်။ marketing လည်းအရန်ကောင်းတဲ့အတွက်ကြောင့်မို့ဒီ Squid Game ကတော့ဟိုကြည့်မယ်ဆိုရင်တော့လောကမမားတဲ့ game ပေါ့နော်။မမားတဲ့ဇလံပေါ့နော်ကျွန်တော်တို့တိတ်မကြခင်မှာလဲ Squid Game ကသူက season 2နေနဲ့ထွက်မယ်ဆိုပြီးတော့ကျွန်တော်တို့တည်ထားပါတယ်အဲ့တော့ပရိသတ်တွေအားလုံးပဲကျွန်တော်ဆက်ပြောလို့ adventure လဲကြိုက်တယ်အသက်နဲ့ရင်းပြီးကစားရတဲ့ game တွေကိုလဲကြည့်ကြတယ်ဆိုလို့ရှိရင်တော့တေချာပေါ့ Squid Game ကတော့တစ်ခေါက်တော့ပြန်ကြည့်တင်ပါတယ်Squid Game ပြီးသွားပြီဆိုတော့ကျွန်တော်တို့ movie review မှာ Squid Game လို့ပဲတော်တော်လေးဆင်တယ်ဗျာဒါပေမဲ့ Squid Game တဲ့သူကအရင်ထွက်တာအဲ Alice in Borderland ပေါ့နော်ဒါကြတော့ဟိုဂျပန်ကနေပြီးတော့မှသူနာမည်ကြီးခဲ့တဲ့ဟို comic ဖြစ်မဲ့တဲ့သူပြန်ပြီးအသက်သွင်းထားတဲ့ကောင်ပေါ့နော် Alice in Borderland ကလည်းဆိုတော့ Squid Game လို့ပဲဟိုအသက်နဲ့ရှင်ပြီးတော့ game နေကစားပြီးတော့မှဟိုရှင်တန်ရတဲ့ပုံစံမျိုးပေါ့သူကမတူတာကကြပါလဲ Squid Game ကကြတော့ real life တဲမှာဟိုအဖွဲ့အစည်းတစ်ခုကနေပြီးတော့ပတ်စံနေအများကြီးပုံပေးပြီးတော့မှဟိုတက်ချင်းလောင်းကြီးထားရတဲ့ပုံစံမျိုးဒါပေမဲ့ဒီ Alice in Borderland မှာကြာတော့ကာရက်တာတွေကအဲ့ထဲမှာပါဝင်တဲ့ကာရက်တာတွေကသူတို့ဘယ်ကဘာတွေကိုရောက်နေလဲဘယ်လိုပုံစံနဲ့ရောက်သွားလဲဆိုတော့သူတို့လုံးဝမသိဘူးလက်ရှိ Real World ကနေပြီးတော့အဲ့ကဘာကြီးတွေကိုရုပ်တရက်အဲ့လိုရုပ်တရက်ပြားလို့ရောက်သွားတဲ့ပုံစံမျိုးဖြစ်သွားပြီးတော့ game တွေအကုန်လုံးကလည်း MC ဟိုဘောနော်ဟိုဘာဆော့ရမယ်ဘယ်လိုပုံစံရှင်သန်ရမယ်ဆိုတော့အဲ့လိုလိုက်ပြီးတော့အဖြေရှာရတာဆိုတော့ကကြာတော့သူကကြည့်နေတဲ့လူကပါဟိုဘာမှဒီ game ရဲ့ rules ကိုလည်းအပြည့်အဝနားမလည်ဘူးသူဘယ်လိုဖြည့်ရှင်းရမလဲဆိုတာလည်းနားမလည်ဘူးဒီတရား character တွေကဘယ်လိုဖြည့်ရှင်းသွားမှာလဲဆိုရက်အပိုင်းအနေနဲ့ပေါ့နော်အဓိကတော့ကျွန်တော်ပြောလို့ပဲ Alice in Borderland ကိုကြည့်မယ်ဆိုရင်သူကဇလန်းဇက်ကွက်ရလည်းအဲ့လိုအရန်ကြီးဆွဲဆောင်မှုရှိရလို့တော့ပြောလို့မရဘူးဇလန်းဇက်ကွက်ကိုပြောရအောင်နော်အဲ့အချိတ်ဆက်တွေကတော့အရန်ကောင်းတယ်ဒါပေမဲ့အဲ့ game တွေပေါ့နော်အဲ့ထဲမှာပါရတဲ့ survival လုပ်ရတဲ့ game တွေကတော်တော်လေး creation ပါပဲဗျာဟိုလိုက်ကြည့်လိုက်လို့ရှိရင်အဲ့ game ဒီမှာမျောရတယ်ပေါ့နော်ကျွန်တော်ကကြိုက်တတ်တယ်လို့ဆိုအပိုပြီးတော့မျောတယ်ဆိုတော့ Alice in Borderland ကတော့ကျွန်တော်လက်ရှိမှာလည်းဒီ category ထဲမှာတော်တော်လေးသဘောကျတဲ့ series ပေါ့နော်သူကတော့ season 1ထွက်ထားတယ် season 2ထွက်ထားတယ်အဲ့တော့ season 1ကတော့ game တွေနဲ့ပို့ပြီးတော့ဗျာအဲ့လိုမျိုး mystery ဖြစ်တယ် and scene ဖြစ်တယ်ပေါ့နော် season 2မှာကျတော့ကိုက character တွေလည်းတော်တော်လေးရင်းနှီးနေပြီအဲပြီးတော့ဒီသူတို့ရဲ့ world ကြီးရဲ့အကြောင်းကိုလည်းတော်တော်လေးသိနေပြီဆိုတဲ့အခါကျတော့ဟိုပိုကောင်းတဲ့ setting တွေနဲ့ပိုကောင်းတဲ့ game တွေနဲ့သူတို့ထည့်သွင်းထားတာတော့ကျွန်တော်တွေ့ရတယ်ဆိုတော့ကျွန်တော်ရဲ့ feeling ရဆိုရင်တော့ season 1ကိုကျွန်တော်ပိုကြိုက်တယ် season 1 2ကြည့်လိုက်ရင်တော့သူကအပြီးထိပါတယ်ဆိုတော့ပရိသတ်တွေမကြည့်ရသေးတဲ့ပရိသတ်တွေဆိုလို့ရှိရင်လည်းကျွန်တော်
အဲလစ်စန်ဘိုရာလန်ကိုညွှန်ပေးကြပါတယ်ကြည့်ကြည့်ပါအဲဆာဗိုင်ဘယ်ဖြစ်တဲ့ဇလန်နေကြိုက်မယ်ဆိုလို့ရှိရင်တော့ကြိုက်ပါလိမ့်မယ်အဲ့တော့ကျွန်တော်တို့နောက်ဆုံးရွေးချယ်ပေးခြင်းတဲ့ဇာကားပါနော် SK Room ကသူအခု 1-2-3 လောက်ထိထွက်မယ်နေတူတယ်ဆိုတော့ SK Room ဇလန်ကကြတော့လေကျွန်တော်တို့တော့အဲ့လို SK room gain တွေတို့အဲ့လိုပုံစံမျိုးဆော့ဘူးတဲ့လူတွေဆိုတော့ပို့ပြီးတော့ရင်းနှီးမယ်နဲ့တွေ့သူကကြတော့ဆနပြောလိုမျိုးဟိုလိုဘာကြောင်းရဲ့လို့မဟုတ်ဘူးဗျာအဲ့လိုအခန်းတစ်ခန်းရှိမယ်ကျွန်တော်တို့ဒီမှာဆိုကျွန်တော်တို့ရှိနေတဲ့အခန်းထဲမှာပဲဘယ်ပစ္စည်းတွေကိုတော့တုံးပြီးတော့ဒီခန်းထဲကနေထွက်သွားလို့ရမယ်ဆိုတော့အဲ့လို similar game မျိုးလေးဟိုမိတ်ဆွေတို့လည်းဆော့ဘူးမယ်တကယ်ချင်းလည်းဆော့ဘူးမယ်လို့ကျွန်တော်ထင်တယ်သူကအဲ့မှာကြတော့ဇလန်ထဲမှာဟိုကသူကဒီအခန်းကနေလွတ်မြောက်ဖို့အတွက်ကိုဒီထဲမှာရှိတဲ့ပါဝင်ပစ္စည်းတွေပြီးတော့လှုပ်ဝက်ကုတ်တွေကိုပေါ်ပြီးတော့အဒီခန်းကနေနောက်တစ်ခန်းကိုရွှေ့သွားအဲနောက်တစ်ခန်းကိုရွှေ့သွားတဲ့အချိန်မှာဟိုအားလုံးစုစုစည်းစည်းနဲ့ရွှေ့သွားရမယ်အဲ့လိုမျိုးဒီကြားထဲမှာမှဟိုချုပ်ရင်းသွားတဲ့လူတွေအမားလုံးမိတဲ့လူတွေကတဖြည်းဖြည်းနဲ့အသက်ဆုံးရှုံးသွားတဲ့ပုံစံမျိုးပေါ့ဗျာဆိုတော့ဒီအဖွဲ့အစည်းကိုအဲဒီထဲမှာပါဝင်တဲ့ဂိမ်းဆော့တဲ့အဓိက main character မြင်သမီးကနေပြီးတော့သူက1 2 3မှာတဖြည်းဖြည်းနဲ့ပေါ့ဗျာအမြင့်ကလှန်ပြီးတော့သူပြန်ဖြည့်ရှင်းသွားတဲ့ပုံစံမျိုးဇလန်းလေးကတော့ဇလန်းဇက်ကဇက်ရင်ဘာမှတိတ်မရှိဘူးဒါပေမဲ့ဆွမ်းတော့ပြောလို့ပဲ setting တွေမှာသူတို့ကတခန်းချင်းဒီမှာ setting တွေတိကျချထားတယ်အဲပြီးတော့လို့ကျွန်တော်တို့ survivor တော့အရင်ဖြစ်တယ် survivor ဖြစ်တယ်အဖွဲ့စည်း light လှုပ်ရှားတဲ့ဟာတွေရှိတယ်တကူတော်အစွမ်းတွေပြရတဲ့ဟာတွေရှိတယ်အဲလိုတောင်းတဲ့တယောက်ပူပေါင်းပြီးတော့အခက်အခဲတွေကြော်ဖြတ်ရတယ်အဲလိုထုံးစံတိုင်းပေါ့ဟိုတောင်းတဲ့တယောက်စိတ်ခံမသင့်တာတွေအဲတောင်းတဲ့တယောက်အတ္တတွေမာနတွေအဲပြီးတော့အရေးကြုံလာတဲ့အခါမှာတူပါနော်အဲလိုကြောင်တော့ဖြစ်တဲ့ပြဿနာတွေပဲလူသားတွေကြားမှာအများကြီးဖြစ်တဲ့ပုံစံမျိုးတွေကိုသူကချင်းချင်းလင်းလင်းပြထားတယ်ပြီးတော့ setting ကောင်းကောင်းလေးနဲ့ adventure ဖြစ်တယ် survival လည်းဖြစ်တယ်ဆိုတော့ SK room 1 2 3 ပရိသတ်တွေအားလုံးပဲကြိုက်မယ်လို့ထင်တယ်ဟောမကြည့်ရသေးဘူးဆိုလို့ရှိရင်တော့အခုပဲသွားကြည့်လိုက်ပါဦးပရိသတ်တွေအားလုံးတို့ဒီကနေ့ကျွန်တော်တို့ movie review season ကနေပြီးတော့တင်ဆက်ပေးခဲ့တဲ့ category ကကြတော့ကျွန်တော်တို့ adventure ဖြစ်မယ် survival ဖြစ်မယ်အဲ့လိုကိုယ်တက်နဲ့ရင်းပြီးတော့ဂိမ်းတွေဆော့ပြီးတော့ရှင်တန်သွားတဲ့ဇလန်းမျိုးစားပေါ့နော်ကျွန်တော်ရွေးပေးတယ်အဲဒီမှာဆိုကျွန်တော် Squid Game ကိုကျွန်တော် recommend ပေးပါတယ်ပြီးတော့ Alice in Borderland ကောင်းပါတယ်အဲပြီးတော့ Escape Room အဲပြီးတော့ကျွန်တော် Better Ride ပေါ့နော်ဒီ၄ကတော့ကျွန်တော်ရွေးပေးတာရဒါအပြင်မှနောက်တစ်ကြည့်စရာကလည်းအများကြီးရှိသေးတယ်ပေါ့နော်ဆိုတော့ဒါပေမဲ့ဒီနေရာမှာကျွန်တော်အကောင်းဆုံးလည်းဖြစ်မယ်ပရိသတ်တွေလည်းအကြိုက်ဆုံးဖြစ်မယ်ဇလန်းနာမည်လေးတွေကျွန်တော်မိတ်ဆက်ပေးခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်နောက်ထပ်တင်ဆက်ပေးမယ့် Movie Review Season မှာရောဒီနေ့လိုပဲပရိသတ်တွေစိတ်ဝင်စားမယ်ဘယ်လို category ဘယ်လိုတင်ဆက်မှုတွေနဲ့ကျွန်တော်တို့ဆက်ပြီးတော့တင်ဆက်ပေးသွားမလဲဆိုတာကိုဆက်လက်ပြီးကြည့်ရှုပေးဖို့အတွက်ဖိတ်ခေါ်ရင်းနဲ့ပဲဒီနေ့ season ကလည်းနှုတ်ဆက်လိုက်ပါတယ်ခင်ဗျရုပ်ရှင်ဗီဒီယိုဇလန်းတို့နဲ့တခြားစိတ်ဝင်စားဖွယ်ပရိုဂရမ်များစွာကိုတင်ဆက်ပြသပေးနေတဲ့လာလာကြည့် YouTube Channel ရဲ့အသစ်တွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ခုပဲ Like and Subscribe လုပ်ထားလိုက်ပါနော်